랜이냐? 네가 너무 좋아해. 네. ဒီပြောက်ကိုကျွန်တော်တို့ပေါ့နော်တိသွားရဲပြီးတော့ပျောက်သွားရဲအဲ့လိုမျိုးပဲဖြစ်ချင်ပေါ့နော်ဒီကကိုယ့်ရဲ့လူပညာကိုပြည့်တတ်တရားအပေးရလို့ဒီလိုချင်တယ်ပေါ့ပေါ့ပင်ပုံစံမျိုးလုပ်ဖို့ ไอ้อ่ะบอกมามายาลายเอามีหมดตะเกออาเฟมหมดอเส้นมาโหเนี่ยรู้จินาเตะๆอะไรไปเนี่ยอย่างนี้တော့อย่างนี้หลุมๆงาป่าออกลงมางาป่าออกลงมาเนาะงาบลูนี้เนี่ยหลูนี้เนี่ยหลูติติติมะแลบ่ป่าออกลงมาไอ้หลุมๆไม่ตุยอีกบ่เนาะเนี่ยตะเนียยาพูดတော့ดีไดน์တော့ผิดมะล่ะอ๋อบ่เลรู้เลซื่อเองซ่าด่าดีคาสติ้งนี่ตั้วได้ออดิชั่นนี่อ่ะซ่าได้ไอ้เนี่ยนี่มาทะเพียงๆยงจีพี่တော့กะไรกะตะคู่ไปได้ไอ้ไปกะไรกะบอกมาก
ဖြစ်မယ်ဆိုတဲ့ဟာမျိုးကမလေးဘက်ကတော့ဥပမာတော့မရှိခဲ့ဘူးဒီပေါ့နော် WeFlex Production ကဒါရိုက်ထုတ်လို့မဲ့အိမ်ပြောင်းရုပ်ရှင်ကိုင်းလို့ပါဆိုတော့မလေးကဒီညီမအငယ်ပေါ့နော်ဥုံဆိုတဲ့ character ကနေပြီးတော့ပါဝင်ပြီးတော့သရုပ်ဆောင်ပါပဲဖြစ်ပါတယ်ဟုတ်မလေးအရှိမ comedy horror တကားလေးတော့ရှိတယ်ပေါ့နော်အဲ့ဒါတော့ဟောပေါ့ဒီအသေးကွဲပြရစီကပေါ့ကိုအောင်မိတ်ခန့်တယ်အဲ့တကားတော့ဟိုလောက်ခုရဲဒါမဲ့မမမလေးကဟာတာပိုင်းသိမ့်မပါဟာတာပိုင်းသိမ့်မပါတော့ဆိုတော့ဒီကားလေးကကြတော့လုံးဝကိုကိုရိုင်းကလည်းဟာသားတွေလောက်ရမယ်ဆိုတော့ဟာမျိုးလေးပါတယ် plot လေးတွေကလည်းဘယ်လိုပြောရမလဲချစ်ဖို့လည်းကောင်းတယ်ရည်လေးရည်ရတဲ့ plot လေးဆိုတော့လေမလဲနေတဲ့ဒါလေးကလုံးဝကိုအတွက်ပထမဦးဆုံးရည်လို့ဟို comedy opera ပေါ့နော်ဆိုဟာသားပုံစံလည်းမြအောင် horror ပုံစံလည်းမြအောင်အဲ့ဒါမျိုးလေးတွေဆောင်အောင်မှာဖြစ်နေတော့တော့မလဲကတော့ excited ဖြစ်နေပါတယ်ဟုတ်မလဲကဒီမြညာတော့ပါဝါသနာရမ်းပါတယ်ပေါ့နော်ဝါသနာပါတော့မလဲကအဖြစ်ပြီးပေါ့ဆောက်တော့သရုပ်ဆောင်ပိုင်းကိုမလဲနေနေစပြီးတော့လုပ်ဖို့မစဉ်းစားမိဘူးပေါ့နော်မစဉ်းစားမိဘူးလဲ miss ပြိုင်နေတဖြည်းဖြည်းပေါ့ကိုကကိုလေးကိုဝါသနာကတာ passion ဖြစ်တာလေးလုပ်တယ်အဲ့ဒါမှနေပြီးတော့သရုပ်ဆောင်ပိုင်းကကြောင့်မလဲ audition နေစပြီးတော့ casting နေရွေးရခါမှာသွားလျှောက်ရင်းနဲ့ကိုကိုရိုင်းကဒီလို character တခုလုံးပြရတယ် IT လုံးပြရတယ်အဲ့လိုအဲ့တော့အရန်သဘောကြအရန်စိတ်ထဲမှာဘယ်လိုပြောရမလဲကြည်နဲ့တယ်ပေါ့နော်ပျော့တယ်ဒီလုံးလောက်ကလေအဲဆိုတော့အဲ့တော့ကြောင့်မလို့ဒီကားလေးမလဲ character လေးစပြီးကမ်းလှမ်းတယ် audition ကိုခေါ်တဲ့ခါမှာမလဲအဲ့လိုသွားပြီးတော့ grind သွားပြီးတော့ဘယ်လိုပြောလဲရွေးခန့်တာပေါ့ရွေးခန့်တယ်မှာတဖြည်းဖြည်းဒီလို character လေးရတယ်စကားလေးထွက်လာတယ်ဆိုတော့ဘယ်သက်ရှေ့ကိုရောက်လာတာဆိုတော့ဒီလိုဖြည်းဖြည်းဖြည်းချင်းစီပေါ့နော်ဘလဲနေနေရအဓိကငုံငုံဆိုပေါ်သွားတယ်ပြီးရင်အဲ့လိုပိုတိပြောက်ပုံစံမျိုးပေါ့နော်တိသွားတယ်ပြီးတော့ပြောက်သွားတယ်အဲ့လိုမျိုးမဖြစ်ချင်ဘူးပေါ့နော်အဓိကကိုယ့်ရဲ့ဉာဏ်ပညာကိုပြိသက်တရားအပေးတာမျိုးလိုစီလိုချင်တယ်နောက်ပြီးတော့ဘလဲနာမည်ကိုတို့အနေနဲ့ချစ်ပြီးအပေးတာမျိုးလိုချင်တယ်ပေါ့နော်ဘလဲအဲ့လိုငုံငုံတိသွားလိုက်ပြီးမှပြောက်သွားလိုက်ပြီးတော့အဲ့လိုရဲတည်ထားလိုက်အဲ့လိုမျိုးကြီးမဖြစ်ချင်ဘူးပေါ့နော်ဆိုတော့အဲ့ဒါကြောင့်မလို့လဲဘလဲနေနေတခုခုအလုပ်တွေဆိုလို့ရှိရင်ရန်လောဘမကြီးဘူးเนาะလို့ရဲစိတ်ထဲမှာဒီအလုပ်ကို professionally လုပ်မယ်ပြီးတော့ဒီလုပ်မှာ respect ထားမယ်ကိုယ့် character ကို respect ရှိမယ်ကိုသေုပ်ဆောင်ကောင်းအောင်ပြပြအောင်လုပ်မယ်နောက်ပြီးတော့ဘယ်လိုကြောင့်လဲဘာပြောသေုပ်ဆောင်ဟိုမင်းသမီးတူဖြစ်တဲ့အတွက်ကြောင့်မလို့အနေနဲ့များတော့ image ကလည်းထိန်းရတာဆိုကိုယ့်ရဲ့ look မှာလည်းပြည့်စုံချားထဲမှာနှောက်အောင်နေရမယ်ပြည့်စုံအမြင်မှာဆိုလို့ရှိရင်လည်းကိုယ်ချစ်ဖို့ကောင်းနေအောင်နှောက်နေအောင်လို့လည်းနေရမယ်အဲ့လိုမျိုးပဲထိန်းကျင်တယ်ပေါ့နော်အဲ့လိုပဲသွားတယ်အဲ့လိုမျိုးဘယ်လိုပြောရမလဲအပေါက်ဖို့ပြိတက်တွေပြောစရာတခုရှားဖို့ပြောကွက်တခုရှိဖို့ပေါပင်ပုံစံမျိုးလုပ်ဖို့ trend out လိုက်ဖို့အဲ့လိုမျိုးလည်းတိတ်ပြီးတော့သွားခြင်းပေါ့နော်ဆိုတော့ကိုကိုရန်လည်းအဲ့လိုမျိုးမလုပ်ချင်ကိုယ့်ရဲ့လုပ်ပေါ်မှာဒီစရာဒီဇိုင်းမမတ်လေးနဲ့အဲ့အပေါ်မှာရလာတဲ့အောင်မြင်မှုတကယ်အားပေးမှုအစစ်အမှန်ကိုလည်းရလို့ကျင်လာဖြစ်တဲ့အတွက်အဲ့လိုပဲသွားပါတယ်။ဒီရင်တော့အရင်အဲ့လိုမျိုးငါပေါ့လုပ်မယ်ငါပေါ့လုပ်မယ်ငါတော့ငါဘလူးနီးနဲ့လူဒီနဲ့လူရဲ့တိမလဲမပေါက်ပေါက်အောင်လုပ်မယ်အဲ့လိုမျိုးမတွေ့ဘူးပေါ့နော်ကိုလုံးဝမဲ့ကိုရဲ့အရင်ချင်းကိုကိုဖြစ်တင်ပြီးတော့အဲ့ဒီအရင်ချင်းကိုချပြမယ်လို့တွေ့ပါတယ်။ဒီမှာလည်းကိုပြောတယ်လို့ပဲပေါ့ကျောင်းသားလေးဆောင်ပြီးတော့ကိုကိုကဲရတယ်ဘောက်ကဲရတယ်ဆိုတာလည်းတဲပေါ်မှာရှိခဲ့ဘူး။သူ့ကိုကဲရဘောက်ကဲရတယ်ဆိုတဲ့ဟာဒီမှာမလဲကတော့အဲ့လိုမျိုး
ကလည်းရရဲဆိုတဲ့ဟာမျိုးကြုံဘူးပေါ့နော်ဘလဲတော့ဘလဲပဲကံကောင်းတာလားတော့ပြောတော့ဒါပေမဲ့ကိုရိုင်းကတော့ဒီလိုမျိုးနေရာတနေရာရဖို့တော့ဒီတိုင်းတော့ဖြစ်မလာဘူးပေါ့ဘလဲတော့ဘလဲဆိုရင်စတာကဒီကတ်စတင်နေသွားတယ်အော်ဒီရှင်နေရာစတယ်အဲ့ဒီကနေမှတဖြည်းဖြည်းအာဘယ်လိုပြောမလဲဘလဲကိုယုံကြည်ပြီးတော့ကာရက်တာတစ်ခုပေးတယ်အဲ့ပေးတဲ့ကာရက်တာပေါ်မှာဘလဲပြီးွားကိုယ့်ရဲ့တရားရာဂိုင်းလုံးထပ်ပို့ပြီးတော့ effort ထုတ်ပြီးတော့လုပ်တယ်အဲ့ဒါမှချက်ပြီးတော့သင်ယူတယ်အာလဲဆိုရင်ဒီလို senior ပိုင်း senior စီကတင်ယူရဲအဲ့ဒါ senior စီကမတင်ယူရင်လဲဘလဲလို့လဲတော့တင်နန်းနေရှိတယ်တင်နန်းနေတက်တယ်တင်ယူရဲပြီးတော့ကိုယ်ကလည်းလေးလာတယ်အဲ့လိုနည်းနဲ့ပဲသွားတာဆိုတော့လေအဲဟိုဘယ်လိုပြောမလဲဘလဲကိုဒီလိုမျိုး character တစ်ခုပေးပြီးဆိုရင်အဲ့ character ပေါ်မှာလုံးဝပြီးပြန်အောင်လုပ်တော့နောက်ပိုင်းကိုယ့်ရဲ့တိကျဆောင်ပိုင်းမှာပြဿနာတွေကလည်းသဘောကျရင်ချစ်ကြရင်လက်ခံလာတော့ဘလဲနေနေနေရာလေးတစ်နေရာတစ်ခုရလာတယ်ပေါ့နော်အဲ့နေရာတသေးလေးကိုဘလဲနေနေဆက်ပြီးတော့ပဲထိန်းပြီးတော့ဆက်ပြီးတော့ပို့ပြီးတော့ပြည့်တဲ့ကိစ္စလာအောင်မလာကိုယ့်ရဲ့တိကျဆောင်ပညာရဲ့အနေနဲ့ပို့ပြီးတော့ဝမ်းစာပို့ပြည့်လာအောင်အဲ့လိုပဲသွားမယ်လို့ပဲလေရတော့စိတ်ကြရပေါ့နော်ဟိုကိုလူကိုကတ်လိုက်မှဒီလူကိုကတ်လိုက်မှဖြစ်မယ်ဆိုတဲ့ဟာမျိုးကမလေးဘက်ကတော့ဟိုမျိုးတော့မရှိခဲ့ဘူးအကူကတော့ဒါပေမဲ့တခုတော့ရှိရဲကိုနဲ့အလုပ်ဖို့ကိုင်ပတ်တဲ့အားလုံး respect ကိုထားတယ် production မှာဆိုပရိုဂျက်တာရှိရဲ design ဆိုလည်း respect ကိုထားတယ်ကိုရဲ့လုပ်ဖို့ကိုင်ပတ်မင်းသားမင်းသမီးတွေရှိရဲသူတို့ကလည်း respect ထားတယ်နောက်ဆုံးဘလေးတို့ setting tool တွေ set ဖွဲ့တွေအကုန်လုံး respect ထားတယ် respect ရှိလုပ်လုပ်တယ်အဲ့လိုပဲတွေ့တယ်အကူကတော့အဲမင်းသမီးဆိုပြီးတော့ချီးမှုပြီးတော့အများကြီးအောင်နေတာပေါ့နော်ဒါပေမဲ့အဲ့လိုကြီးအကက်ကတာတို့ဖားတာတို့အဲ့လိုမျိုးဘလေးလည်းမလုပ်တတ်ဘူးပေါ့နော်ဘာကကောင်းနေရဲ့ကိုဘယ်လိုပြောမလဲအကောင့်ဆုံးစူးစားရဲ့အဲ့လိုပဲတွေ့တယ်။အရင်ရောအတင်းရောတချို့ကိစ္စတွေလုံးယူတက်တယ်လို့ပါမပါဘူး။ဟောဒါရင်ကျုံရပါဘောအမအဲ့လိုမကျုံရအောင်တော့မဟုတ်ဘောနော်။ကို့ကိုလာတဲ့ကိုက approach မလုပ်ရင်တော့ကို့ကို direct attack လာတာရှိရမှာကို့စိတ်နှောက်ရလာပေးမယ်။ကို့တိုက်ခိုက်နေလုံးမယ်။sporting ရှိတယ်ရှိကွယ်ရှိတယ်မှာတော့ဘယ်သူမှအတိုက်ခံဘူးရောက်ွယ်ရမှာတိုက်ခိုက်တဲ့သူရှိရမှာเนาะအဲ့လိုလူမျိုးတွေကိုလည်းဘယ်ကအဓိကတော့ရန်တော့ line မဖြစ်ဘူးရန်မဖြစ်ပဲねကိုဘကနေပြီးတော့ပညာရှိကြီးနဲ့ပဲရှောင်လိုက်တယ်เนาะရှောင်သိရှောင်တိုင်းတာဆိုလို့ရှိရင်ရှောင်တယ်ကိုဘကနေပြီးတော့ဘယ်လိုပြောမလဲကောင်းကောင်းမို့ပြောလို့ရတဲ့ဟာဆိုလဲပြောတယ်အတိုက်ခိုက်နေရာလာတယ်အဲ့လိုလာပြီးတော့ချွေဆိုလို့ရှိရင်လာချင်းကိုက်တာမျိုးတွေလည်းရှိတယ်အဲဒါပေမဲ့တည်နေရဆိုရင်တော့ကိုကပြုံးပြုံးလေးပဲရှောင်ရနိုင်တယ်ဘယ်ကတော့အဲ့လိုသွားပြီးတော့ဘယ်ပါဒီကိုပေါ်လာတဲ့ approach ကကောင်းတဲ့လာခြင်းလားဆိုရဲလာခြင်းလားတော့ခွဲခွဲကြကြတည်နေအောင်လုပ်နေတယ်ကိုကလေရိုးရှင်းတယ်ဆိုပြီးပြောကြတယ်အမေတကယ်တမ်းကတော့မရိုးရှင်းဘူးပေါ့နော်ကိုကရဲ့နဲ့ကိုကကိုရှောင်ပြီးတော့အဲ့လိုဘယ်လိုပြောမလဲကောင်းမွန်တဲ့ဘယ်လိုပြောဖြည့်ရှင်းနည်းနဲ့ဖြည့်ရှင်းရတာအဲ့လိုပါပဲညာသားပါတယ်ညာသားပါပါနဲ့ဖြည့်ရှင်းရတာအဲ့လိုပါပဲကဲငါ life က boring ဖြစ်နေလဲဖြစ်နေပါစေပေါ့နော်ကိုရဲ့အမှုပညာကပြည့်တတ်တဲ့ဟင်းထဲမှာရောက်တယ်ချစ်တယ်ဆိုတော့ချစ်ပါပဲအဲ့လိုတွေးပါတယ်ဟုတ်ဟုတ်အဓိကဒီရုပ်ရှင်ကားကြီးကဘယ်လိုတို့ဒါဒီ reflex production ရဲ့ပွဲဥထက်ကားကြီးလည်းဖြစ်တယ်ပြုဆောင်နေအားလုံးကလည်းဒီကားမှာအများကြီးကြိုးစားထားကြတယ်ပေါ့နော်ဆိုတော့ဒီကားလေးကိုထားလာလို့ရှိပြည့်တတ်တဲ့ရှေ့မှာရုပ်ရှင်ပိတ်ကားပေါ်မှာသွားကြည့်ရကြိုးနဲ့တဲ့ကားကောင်းတစ်ကောင်ဖြစ်မယ်လို့လည်းပြောလင့်နေလုံးကြည့်ရဲ့အဲ့ဒီကဘယ်လိုတို့ဒီကားလေးထွက်လာလို့ရှိရင်လည်းအားပေးပါတော့ဘယ်လိုဘက်ကနေပြီးတော့လည်းပြည့်တတ်တဲ့ရှင်ထဲမှာခုနကတော့ comedy horror ဖြစ်တဲ့အတွက်ရည်လေးရမယ်ကြောက်လေးကြောက်ရမယ်ဆိုတော့ခံစားချက်မျိုးရအောင်ပုံဖော်သွားမှာဖြစ်တဲ့အတွက်အားပေးပါအောင်လို့ဒီကားလေးပြောချင်ပါတယ်ခင်ဗျာ